ဟယ်လိုမေမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ ไปสวยมากด้วยอกาวซงဖြစ်เอาติ่นเสร็จไปနေပါတယ်เจซูติ่นပါတယ်ခင်ဗျ6လပိုင်းအတွင်းမှာဘာတွေဖြစ်လာနိုင်မလဲ6လပိုင်းအတွင်းမှာဘလို့အခက်ခဲတွေကြုံရမလဲ6လပိုင်းမှာဘလို့မျိုးကန်ကောင်းမှုတွေရှိမလာမလဲဆိုတာ ਨੇ ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုလေးမစခင်ကျွန်တော်ရဲ့ page ကောင်းနေတင့်တော်တွေအဆင်ပြေတယ်စတင်ခြင်းနဲ့ပတ်သက်တဲ့အရာတွေစလုံးမဲ့အရာတွေကိုကိုရိုင်ကအစပြိုးမယ်ကြိုးစားမယ်ဆိုတဲ့အရာမျိုးတွေတော်တော်လေးကိုကောင်းတာလေးတွေ့ရတယ်ဆိုတော့6လပိုင်းအကြောင်းမပြောခင်ကျွန်တော်တို့လွန်ခဲ့တဲ့အတိတ်9လပိုင်းလေးကိုတစ်ချက်လေးသွားကြည့်ရအောင်9လပိုင်းကကို့အတွက်အခက်ခဲတွေများစွာကြုံရတဲ့သဘောတရားတွေမပါနေတာ9လပိုင်းမှာအခြေအနေနဲ့ပတ်သက်ရင်လူတော်တော်များများခက်ခ
ကျွန်တော်တို့ကလည်းဒီကာလာပိုင်းတွေမှာပြတ်တာတွေအစစ်မပြေမှုတွေပြဿနာများတာရံများစရာကိစ္စတွေကိုယ့်ရဲ့မိသားစုကြားထဲမှာလည်းမိသားစုအိမ်တွင်းရဲ့ပြဿနာတွေတော်တော်လေးများခဲ့တဲ့ကာလာမျိုးလေးဖြစ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ငါးလပိုင်းဆိုတဲ့ကာလာမျိုးကကို့အတွက်မကောင်းနေဘူးအစစ်မပြေဘူးသို့မဟုတ်ခက်ခဲလေးတွေများမယ်မိသားစုပြဿနာတွေများတယ်လို့တတ်မှတ်လို့ရတယ် တို့ပေမဲ့လက်ရှိရောင်းနေတဲ့6လပိုင်းဆိုရယ်အတော်တာလေးအတွင်းမှာတော့အဆဆရရပြန်အဆင်ပြေလာတော့မယ်လို့တတ်မှတ်လို့ရတယ်ထင်မှာပါတယ်ကျွန်တော်ရှေ့ရပြောသွားသလိုပဲ6လပိုင်းကကောင်းမွန်တဲ့တင့်တော်တဲ့အစပြုခြင်းဆိုရယ်သဘောတရားဖြစ်တဲ့အတွက်ကြောင့်လုပ်ငန်းအသစ်စတာတို့နေရာအသစ်တစ်ခုပြောင်းရွှေ့တာမျိုးတွေတို့စတင်ခြင်းနဲ့ပတ်သက်တဲ့အရာမျိုးတွေလုပ်ငန်းကိုပြန်ကြိုးစားမှဆရာကြီး ကျမအရင်ကတည်းကလောက်ခဲ့ပူပြီးတာလုပ်ငန်းလေးရှိတယ်။အဲ့ဒါလေးကိုပြန်ကြိုးစားကြည့်မလို့တို့။ဒါမျိုးတွေမှာဆိုရင်တော်တော်လေးကိုအဆင်ပြေတာတွေ့ရတယ်။ဒါကြောင့်မို့လို့ကို့အတွက်လုပ်ငန်းကန်ငယ်ပိုင်းနဲ့ပတ်သက်လို့အခွင့်အလမ်းကောင်းတွေပေါ်လာပြီးတော့အလုပ်တစ်ခုခုစလုပ်ဖြစ်တာဆရာကျမကအလုပ်ရှာနေရဆိုလို့ရှင်လေအလုပ်ရတာမျိုးတွေနိုင်ငံရဲ့အခြားကိုသွားဖို့တော့ကြိုးစားနေရမျိုးတွေ
ကျောင်းကအဲစာမွေးဖြစ်ရမယ့်ဘာညာပြန်ဖြေလာဆင်ပြရမျိုးတွေစသဖြင့်တလို့တဘောတရားတွေရှိပါတယ်ဒါကြောင့်မလို့၆လပိုင်းဆိုတဲ့တော်တာလေးတွင်ကနိုင်ငံသားသွားဖို့ကြိုးစားနေတဲ့သူတွေနိုင်ငံသားသွားပြီးတော့အလုပ်လုပ်ဖို့ကြိုးစားနေတာနိုင်ငံသားမှာပညာသင်ဖို့ကြိုးစားနေတာမျိုးတွေနိုင်ငံရဲ့ခြားနဲ့ပတ်သက်တဲ့စာမေးပွဲတွေဖြေဖို့ကြိုးစားနေတာစသဖြင့်ကိုယ့်အတွက်နိုင်ငံရဲ့ခြားနဲ
ကိုယ်တရားလေးဖြစ်နေပြီးတော့မှအဲ့လိုကိုယ့်ရဲ့စိတ်ကူးထဲမှာတစုံတယောက်ကိုတောင်းတမိရမျိုးတွေတစုံတယောက်စီကနေပြီးတော့မှအဲ့လိုမတောင်းမရတဲ့မေတ္တာတွေကိုမျှော်လင့်နေမိရမျိုးတွေတော်တော်များများဖြစ်တတ်တယ်။ဒါကြောင့်၆လပိုင်းအတွင်းမှာလူတော်တော်များများနည်းနည်းအဲ့လိုအထီးကျန်ဆန်သလိုလေးခံစားရပြီးတော့၆လပိုင်းအတွင်းမှာတစုံတယောက်ကကိုယ့်ကိုပေါ့နော်အဲ့လိုစကားလေးအားပေးစကားလေးလာပြောလိုက်တာနဲ့ကိုယ
ကျွန်တော်တို့ကတော့မှအဲ့လိုမတောင်းမဲ့ရတဲ့မေတ္တာတွေကိုမျှော်လင့်နေမိတာမျိုးတွေတို့ဖြစ်တတ်တဲ့ပုံစံလေးမှာရှိတယ်။ဒါကြောင့်၆လပိုင်းကာလမျိုးကဟိုမေတ္တာတရားနဲ့ပတ်သက်လို့ရှိရင်မေတ္တာငတ်နေတဲ့သူတွေအတွက်တော်တော်လေးကိုဟိုဘယ်လိုရမလဲ၄စိတ်၄တရားလေးတွေဖြစ်ရမယ်။အနေထားလေးတစ်ခုလို့ပြောလို့ရမယ်။အဲ့လိုဗျာ။တရားစီရနေပြီးတော့တစ်ခုလိုချင်နေတာမျိုးအချစ်ခံနေတာမျိုးဂရုစ
ဒါကြောင့်6လပိုင်းအတွက်အချင်းနဲ့ပတ်သက်လို့ပြောရမယ်ဆိုရင်ကို့အတွက်ကောင်းမွန်တဲ့အခွင့်အလမ်းတွေများစွာပေါ်လာမှာဖြစ်တဲ့အတွက်ကြောင့် 6လပိုင်းတွင်မှာအချင်းမေတ္တာရင်းနဲ့ပတ်သက်လို့ရတော့ဆိုတော့မဆိုကောင်းမွန်တဲ့တို့တတ်မှတ်လို့ရတယ်ချစ်သူရည်သားရှိမယ်ဆိုလဲဒါပြန်စီပြီးသွားနိုင်နေပေါ့ပြီးတော့ချစ်သူရည်သားမရှိတော့မရှိတဲ့သူတွေဆိုလို့ရှိရင်လဲအဖေတွေကိုစင်ကယ်တွေဆိုလို့ရှိရင်လဲဒါအချင်းနဲ့ပတ်သက်လို့ရှိရင်တစုံတယောက်စီရင်တခုခုကြီးမျောလင့်နေမိတာမျိုးကြီးတွေဖြစ်တတ်တယ်ဗောနော်ဒါလေးကတော့ဒါတတိထားမယ်ထင်မှာပါ
ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့တတိထားတဲ့အရာတွေပြောပါဆိုလို့ရှိရင်တော့အထူးသဖြင့်အမင်းကလေးနဲ့ပတ်သက်လို့တတိထားတဲ့အရာတွေပြောပါဆိုလို့ရှိရင်တော့အထူးသဖြင့်အမင်းကလေးနဲ့ပတ်သက်လို့တတိထားတဲ့အရာတွေပြောပါဆိုလို့ရှိရင်တော့အထူးသဖြင့်အမင်းကလေးနဲ့ပတ်သက်လို့တတိထားတဲ့အရာတွေပြောပါဆိုလို့ရှိရင်တော့အထူးသဖြင့်အမင်းကလေးနဲ့ပတ်သက်လို့တတိထားတဲ့အရာတွေပြောပါဆိုလို့ရှိရင်တော့အထူးသဖြင့်
ပြည်တော်မှာဆောင်ကြည့်ပေါ့เนาะအမျိုးသမီးနဲ့ပတ်သက်တဲ့ပြဿနာတွေအစားမမှန်တာမျိုးတွေအစားတောင်းတဲ့ပတ်သက်တဲ့ပြဿနာ ပုံမှန်လေးပဲဝမ်းမပိုင်းဒီခဏကိုအောက်ပိုင်းပေါ့နော်ဒီဒူးလို့ခြေထောက်တို့ခါတို့စသဖြင့်တလို့အရာရင်းနဲ့ပတ်သက်လို့သတိထားပေးရမှာဖြစ်ပါတယ်ဆိုတော့ကျမ်းမာရေးပိုင်းကတော့အရင်ရောမစိုးရင်ရဘူးပုံမှန်လေးပဲဝမ်းမပိုင်းဒီခဏကိုအောက်ပိုင်းနဲ့ပတ်သက်တာလေသတိထားမယ်ဆိုရင်အဆင်ပြေပါတယ်ခြောက်လာပိုင်းကိုအနှစ်ချုပ်ပြီးမှပြောရမယ်ဆိုလို့ရှိရင်အလုပ်စမဲ့သူတွေကောင်းတယ်အလုပ်သိရှ
ပြောပြပေးခဲ့တာဖြစ်ပါတယ်ဘူယိုလေးကမိတ်ဆွေတို့ကျိုးတစုံနဲ့ရှိမယ်ဆိုရင်လိုက်အန်ရှယ်လေးလုပ်ပြမှာအားပေးတော့ပါအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဘူယိုမှာကျွန်တော်ပြန်ပြီးတော့မှတွေ့ကြပါမယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင်လိုက်ဝမ်းမယ်များဝင်ရဲနိုင်သလိုဆက်စပ်ခရိုက်ဆိုတဲ့အနီးရောက်ဇာတ်ရန်ကိုမနှိပ်ရသင့်ရင်